အခုတလုံးမှာအွန်လိုင်းပေါ်ကနေနာမည်ကြီးငွေချေးလုပ်ငန်းနာမည်တွေကိုသုံးပြီးငွေချေးလိမ်လည်မှုတွေတခြားနည်းမျိုးမျိုးနဲ့ငွေလိမ်မှုတွေရှိတဲ့အကြောင်းကြဲကြဲပြန့်ပြန့်ပြောဆိုကြတာတွေရှိလာတဲ့အတွက်ကိုယ်တိုင်ကြုံတွေ့ခဲ့ဘူးသူတွေရှိရင် BBC ကိုဆက်သွယ်ပြောပြဖို့ဖိတ်ခေါ်ပြီးတဲ့နောက်မှာပရိသတ်တော်တော်များများက BBC ကိုဆက်သွယ်လာကြပါတယ်ပြောပြသူအများစုကကိုယ်တိုင်အလိန်ခံခဲ့ကြရသူတွေဖြစ်ပါတယ်တချို့ကသူတို့နဲ့ဆက်သွယ်ခဲ့သူတွေကိုနောက်ဆုံးမှာမယုံသင်တာဖြစ်လာလို့တောင်းတဲ့အချက်အလက်တွေဆက်မပေးတော့တဲ့အတွက်လိညာရာမခံလိုက်ရပါဘူးဆိုသူတွေလည်းရှိပါတယ်။ဒါပေမဲ့အလိန်ခံလိုက်ရသူအားလုံးကတော့တခြားသူတွေကိုသူတို့လိုအယုံလွယ်ပြီးငွေကြေးအလိန်မခံကြရအောင်သတိပေးကြင်ကြပါတယ်။အတွေ့အကြုံတွေကိုပြောပြကြင်ပါတယ်ဆိုပြီး BBC ကိုဆက်သွယ်လာကြတာဖြစ်ပါတယ်။ BBC ပရိသတ်တချို့မျှဝေထားတာကိုနားဆင်ကြည့်ကြရအောင်ပါ။ပထမတစ်ယောက်ကသင်္ကန်းကျွန်းစံပြဈေးမှာကုံစုံဆိုင်ဖွင့်ထားတဲ့မအေးအေးသမ်းမှာသူ့ဆိုင်လေးကိုတိုးချဲ့ဖို့ငွေလိုနေတဲ့အတွက် Facebook ပေါ်မှာတွေ့ရတဲ့ချင်းငွေလုပ်ငန်းတစ်ခုကတင်ထားတဲ့ဖုန်းနံပါတ်ကိုသူကစတင်ဆက်သွယ်ပြီးငွေချေးခဲ့တာလို့ပြောပါတယ်။ LINE ပေါ်မှာတင်ထားတယ်မရဲ့ဒီမဟာဘောကချင်းငွေရလို့မှတ်ပုံတင်ရှေ့နောက်မိတ်တူတကောင်ချင်းအရှေ့နောက်မိတ်တူအာမခံမှတ်ပုံတင်မိတ်တူနောက်ပြီးတော့ကျမရဲ့ဓာတ်ပုံတစ်ပုံတောင်းနေတောင်းတော့ကျမလိုင်းပေါ်ကနေတင်ပေးလိုက်တယ်နောက်နေ့ကျတော့ကျမအကြောင်းပြန်နေဖောင်းနေစုံပြီးမာတဲ့ငွေသွင်းရမယ်တဲ့5,000သွင်းပြီးရင်တော့တဲ့အမရှိဘူးတဲ့ချင်းငွေကြပါပြီတဲ့အဲ့ဒါနဲ့ကျမကကိုကလည်းငွေရနည်းနည်းပပမရေဘယ်လိုခေါ်မလဲအကြက်တဲလေးရလည်းဖြစ်နေတဲ့အခါကျတော့ဒီဆိုင်အတွက်ကလေးရလည်းနည်းနည်းတည်းရပစ္စည်းတွေကထပ်ဖြည့်ခြင်းတဲ့အခါကျတော့ပတ်စံလေးနည်းနည်းလိုတဲ့အခါကျတော့ကျမခြီးလိုက်သူကကျင်းတယ်လိုင်းပေါ်မှာတင်ထားတဲ့ဟာဘယ်မျိုးကတော့30-20ထုတ်ပါတယ်လို့ဒီမှတ်ပုံတင်တဲ့ဘယ်မျိုးကတော့30-80ထုတ်ပါတယ်လို့တင်ထားတော့ဂျုံလိုက်ပြီးတော့ကျမသူတို့တောင်းတဲ့5,000ကိုကျမ5ရက်ကြာတော့ကျမတွဲပေးလိုက်တယ်တွဲပေးပြီးတော့သူတို့ကနောက်ထပ်3,000နဲ့2,000ထပ်တွဲပေးပါတဲ့ဘာဖို့လဲလို့ပြောတော့5,000ကကြာတော့စူကြီးငွေတဲ့3,000-2,000ကကြာတော့တဲ့စာရွက်စာတမ်းကြီးတဲ့5,000ကကြာတော့တစ်လနေလို့ရှိရင်ပြန်ရမယ်တဲ့3,000-2,000ကကြာတော့ပြန်မရတော့ဘူးတဲ့ကဲကောင်းပြီအပြင်မှာလည်းစူကြီးတွေကဒီလိုမျိုးပဲရှိတယ်ဆိုတော့ကျမကဲဒါဆိုရင်တော့ဟုတ်မှာပါလေဆိုတော့ကျမနောက်ထပ်3,000-2,000ထပ်လွှဲလိုက်တယ်အဲ့တော့8,000-2,000ဖြစ်သွားရောအေးအမကြီးတို့ပတ်စံရောက်လာဆိုတော့ရောက်ပြီအမကြီးတဲ့နာယူဝက်ကြလို့ရှိရင်ကျမအကြောင်းပြန်လိုက်မယ်နော်တဲ့နာယူဝက်ဆောင်နေဩနာယူဝက်ဆိုရင်တော့တို့အဆင်မပြေတော့ပါဘူးလीပေါ့နော်ပတ်စံသွင်းပြီးတနာကြီးကြော်မှကျမဆက်လိုက်တာဆက်လိုက်တဲ့အခါကျတော့တို့ကဖုန်းကိုဘလော့သွားလိုက်မှာဘလို့မှဆက်လို့မရတော့ကျမ10သိန်းဆိုပြီးတော့လျှောက်ထားလိုက်တာသူတို့ကအနည်းဆုံးကတဲ့10သိန်းရနေပြီးတော့30-50အထိယူလို့ရတယ်တဲ့အဲ့တော့ကျမအနည်းဆုံး10သိန်းဆိုတော့အများကြီးကြတော့လည်းမယူချင်ဘူးလေကိုကသွင်းနိုင်မဲ့ပမာဏလောက်ကလေးပဲကျမယူချင်တာသူယုံကြည်ပြီးဆက်သွယ်မိတဲ့ချင်းငွေလုပ်ငန်းကတရားဝင်တည်ရှိနေတဲ့မဟာဘောက finance ရဲ့နာမည်ကိုသုံးပြီးအတုလုလိမ့်လည်နေတာဖြစ်တယ်လို့နောက်ပိုင်းမှာသိလာရတဲ့အကြောင်းသူ့ကို BBC ကထပ်ဆက်သွယ်တဲ့အခါမှာမအေးအေးသမ်းကပြောပြပါတယ်ဘယ်ဟုတ်မှမတိုင်မှဦးမကျမဘယ်ဟုတ်မှမတိုင်တော့ဒီလိုအခြေအနေကြီးတဲ့မှာလေကိုကပေးမိလိုက်တယ်ကိုအမားပဲဆိုပြီးတော့ကျမမတိုင်တော့တာကျမယုံလွယ်မိလိုက်တယ်ကျမအမားဆိုပြီးတော့ကျမသင်္ကန်းစာပဲယူလိုက်ကျမဘယ်သူ့ဦးမှမတိုင်တော့ကျမတွေ့အကြုံနဲ့ရှင်ပြီးပြောရမယ်ဆိုလို့ရှင်ပေါ့နော်ဒီ line ပေါ်မှာတင်ထားတဲ့ဟာတွေပေါ့ချင်းွေမှန်သမျှဦးပေါ့နော်မယုံကြပါနဲ့လို့ကျမပြောချင်ပါတယ်ကဘာအေးဖျားလမ်းမှာတရားဝင်ယုံထိုင်ပြီးချင်းွေလုပ်ငန်းတွေလှုပ်ဆောင်နေတဲ့မဟာဘောက finance company ကိုလည်း BBC ကဆက်သွယ်မေးကြည့်တော့ရန်ကုန်က call center တာဝန်ရှိသူတယောက်ကသူတို့လှုပ်ဆောင်ပုံတွေကိုရှင်းပြပါတယ်သူတို့စီကိုငွေလာချေးတဲ့သူတွေအနေနဲ့တပြားတစ်ချက်မှ online ကနေကြိုတင်ပေးစရာမလိုဘူးငွေကိုလည်းရုံးမှာကိုယ်တိုင်လာထုတ်ရတယ်လို့ပြောပါတယ်ဝင်ငွေလမ်းကြောင်းတစ်ခုရှိရဲ့ဘယ်သူ့ကိုမှမဆိုချီးပေးရဲမှတ်ပုံတင်တကောင်စီရင်ရက်ခွဲထောက်ခံစာဒီရက်ခွဲမှာနေထိုင်နေဆိုတဲ့အကြောင်းပေါ့ပြောအလုတ်ကင်ပေါ့နော်အမှန်ကန်ကြောင်းပေါ့နော်အလုတ်ထောက်ခံစာအဲ့ဒါပြနိုင်ရပြီမဖုန်းကတော့ညီမတို့ကဘယ်သူမှဆိုလက်ခံပြီးရဲလက်ခံပြီးတော့တင်ပြီးရဲအဲ့ဒါဒီ energy department ရှိရမှာရဲစစ်ဆေးပြီးရဲခါကျရင်သူ credit တင်ရကြဒီလူကိုငွေချင်းငွေမဘလောက်ချပြန်တချို့ဟာတွေကလိမ့်နေရဲဆို cancel လုပ်တယ်ပေါ့နော်အဲ့ဒီဟာတွေကလူကိုယ်တိုင်လာပြီးရှောက်ထားကြရတာလားညီမတို့ page မှာ link လေးရှိရဲဝင်ကြည့်ရင်လည်းရတယ်အဲ့ဒီ link မှာ online ကနေလည်းရှောက်လို့ရတယ် online ရှောက်ပြီးညီမတို့ကပြန်ဆက်သွယ်ပြီးရဲမဟာဘောကဆိုပြီးတော့ပစံကို customer ဆရာကြိုတင်ကောက်ခံခြင်းလုံးဝမရှိညီမတို့ဧည့်သည်တွေဆိုအမြဲပြောအကျွေးပေးမှဆိုလဲတောက်လျှောက်ကျင်ညာပေးရမဟာဘောကချင်းွေကုမ္ပဏီကိုငွေချင်းမဲ့ဆိုရင်ပေါ့နော်ဒ
ဒီ customer တွေကိုညီမတို့မဟာဘောကဘာမှငွေကြေးကို online ကလည်းကောက်ခံခြင်းမရှိဘူးဘယ်ဝန်ထမ်းတရားကမဟာဘောကဝန်ထမ်းမှဆိုတောင်းနေဆိုရဟာမျိုးလည်းလုံးဝမရှိဘူးစာချုပ်ချုပ်နေရုံမှာပဲလာချုပ်ရတာဒီမှာလုံးထုတ်ကြည့်ရလဲဒီရရုံမှာပဲပြီးဒီတိုင်းစာချုပ်ကိုကြတော့လောက်တာပေါ့ညီမတို့ဒီမှာစာချုပ်မှာလက်မှတ်ထိုးရတယ်အမခံကိုလက်မှတ်ထိုးရတယ်တပုတ်နေရတယ်အဲ့ process ကြီးရှိရပေါ့နော်အဲ့တော့ဒီ online ကနေငွေတောင်းပြီးတော့ငွေချေးရဆိုတာညီမတို့ကုမ္ပဏီကမဟုတ်ဘူးဆိုရအကြောင်း announce လုပ်တယ်မှာ page မှာဆိုရင်လည်းတောက်လျှောက်တင်တယ် call center ကလာတဲ့ဖုန်းတွေလည်းညီမတို့တောက်လျှောက်ဖြေပြီးအမှန်တကယ်ဆိုရင်လေလင်ကန်တီရဆိုတဲ့ဟာတွေကတော့ကျမတို့ကုမ္ပဏီတစ်ခုတွေတော့မဟုတ်တခြားကုမ္ပဏီ finance တွေတော်တော်များများကြီးလေသူတို့ပွားကြရပါတော့เนาะလူလိန်တွေကလေအဓိကရုံးလိပ်စာတွေပါတယ်ဗမာလဲပါတယ်မေးတင်တာပေါ့เนาะဒါကတရားဝင်ကြေညာထားတဲ့မဟာဘောက finance ချင်းငွေလုပ်ငန်းဘက်ကရှင်းပြချက်ပါနောက်တစ်ယောက်ကတော့မြောက်ရီမြို့မှာနေတဲ့ကိုထက်ဖြစ်ပါတယ်အသေးစားချင်းငွေလုပ်ငန်းလို့ကြေညာထားတဲ့စီကနေငွေသွားချိရမှာချင်းငွေမရခင်မှာပဲကြက်ငွေ၄သိန်း3000ပေးလိုက်ရလို့ဆုံးရှုံးသွားခဲ့သူပါဆွေမြမအသေးစားချင်းငွေလုပ်ငန်းတကယ်ချင်းနေပေါ့နော် line ပေါ်မှာတို့ကအဲ့ဒါကိုတွေ့တော့ဆယ်လိုက်တော့တော့ဖုန်းနဲ့မှလက်တက်တလေးတက်တော့အဲ့ဒီကနေပြီးတော့ဆက်သွယ်မိတာခင်ဗျသူတို့က line ပေါ်မှာတင်ထားတာကတော့ဘသူမှတ်ပုံတင်နေပါလေအကုန်လုံးဘသူကပဲအချိန်မှာဘယ်လောက်ထုတ်တာတို့ပါတို့ဆိုတော့ယုံစားပြီးတော့လှုပ်လိုက်တာ messenger တဲ့ကိုဝင်လိုက်ပြီးလဲပြီးတော့ကျော်ကဘလို့ရေးလဲဆိုတော့ယုံတိုင်းအတိအကျကိုပြောပြပေးပေါ့သူတို့အဲ့ဒီနေရာပြောတာဒီကျန်ကုန်မရန်ကုန်မှာကျော်လည်းနည်းနည်းလို့တော့ပလန်ပြီးတင်မိလိုက်တာ50တင်တာလားခင်ဗျပထမသူတို့ပြောတယ်ဖောင်စာစာရန်ကြီးတွေပါတယ်ကလုံးမေးတော့တသိန်းစစ်တောင်းမယ်အပြီးဆိုတော့အဲ့ဒါနဲ့ကျော်ပထမတစ်ခါလွှဲပေးလိုက်ပါလွှဲပေးပြီးလဲပြီးရောတစ်ခါဆောက်ပါလေးလောက်ပူလာပြီပေါ့ငွေလွှဲပေးမယ်ဆိုပြီးတော့တိန်အစိတ်နှစ်ခါဝေးတယ်ဟိုကြလာတယ်သူ့မှာပတ်စဝါကုတ်တော့ပါလာတာပေါ့ဒါဟိုကပေးမှရမှာကြီးကုတ်ကိုကြတော့ပြလေပြတော့ထပ်ပြောတယ်ဒီအသက်အမကန်တို့ပါအမကန်ကြီးတွေပေါ့အဲ့ဒီအတွက်နောက်ထပ်နှစ်သိန်းပဲထပ်လွယ်ကြတယ်ကျော်ထပ်လွယ်ပေးလိုက်သေးတယ်စုစုပေါင်းဆို၄သိန်းနဲ့3000ပေါ့လွယ်ပြလေပြီးရောနောက်ထပ်ကြတော့ဗါရယုံမှာသူတို့ပတ်စဝက်ပေးဖို့ထပ်တောင်းနေတယ်တသိန်းကျော်လည်းမပေးတော့ဘူးသိပါပြီလေပြန်နောက်ထပ်လည်းအဆုံးမခံနိုင်တော့ဒါကျွန်တော်အဲ့ဒီပတ်စံပြန်လွှဲပေးကျွန်တော်တဝက်ပဲပြန်လွှဲပေးရတယ်ဘာမှဖြစ်ဘူးကျန်တာကျွန်တော်အဆုံးခံမယ်အဲ့လိုပြောလဲပြောသူတို့ကနှစ်လနေမှပြန်ရမယ်ဆိုတော့နှစ်လစောက်တယ်အခု3လကျော်ပါပြီကုတက်ရမိရကိုယ်လေအဲ့တော့အခက်ခဲလေးနည်းဖြစ်တော့လေကို့အမားပဲလို့ပဲပြောရမှာပေါ့သူများလိန်စားတဲ့လူဆိုတော့လေအယုံသွင်းပြီးတော့ပြောတော့ကိုကလည်းယုံလွယ်မိတာပေါ့အဲ့လိုမျိုးပေါ့ကို့အမားပါပဲအခုကတော့မြန်မာနိုင်ငံမှာတော့ခုချိန်ကတော့လိန်စားလို့ကောင်းတဲ့အချိန်ပေါ့လူတွေဒုက္ခရအောင်လုပ်ချိန်လေခုဆိုလို့ဆိုရင် line ပေါ်မှာချင်းငွေလုပ်ငန်းလုပ်တဲ့ကုမ္ပဏီပေါင်းကမြောက်များတာတွေ့တယ်သူတို့ကယုံထိုင်ဘက်မှာရှိတဲ့ဘက်မှာရှိတဲ့တင်လာတယ်သူတို့တင်လာတဲ့တိုက်နံပါတ်တွေဘာတွေပေါ့ဒီမြောက်တွေမတ်တက်တာထိုက်တိုက်နံပါတ်ဘလောက်မှာအဲ့ဒါကျတော့သူတို့မက်ဆေ့ချာမှာပို့တယ်အဲ့တိုက်နံပါတ်ကျတော့လူတွေစင်တဲ့အတိအကျပြပြီကျွန်တော်မြောက်ပရိမှာပဲနေတာဒီတရားထိုက်တာလေးမှာပဲကျွန်တော်လို့ပြောတော့အဲ့ဒါနဲ့အဆက်အသွယ်ဘယ်သူမှပြန်မလုပ်ပြန်ဖမ်းတာပဲကောလုံးတကယ်တကယ်ကိုကလူအပ်တကယ်သိစီတော့ရုံးအထိုင်ပေါ့နော်ကိုတိုင်ကိုကြသွားလို့ရမယ့်နေရာဆိုလို့ဆိုရင်အဲ့ဒါမျိုးသွားဒီ line ပေါ်မှာတွေ့တိုင်းမယုံမိစေနဲ့ပေါ့အဲ့ဒါလေးတော့အကြံပေးခြင်းနဲ့ခင်ဗျကိုထက်ပြောတဲ့ချင်းငွေကုမ္ပဏီကိုတော့ BBC ကဆက်သွယ်လို့မရခဲ့ပါဘူးအခုပြောခဲ့တဲ့မအေးအေးတန်းနဲ့ကိုထက်လူငွေရီသိန်းနဲ့တောင်းနဲ့ချီပြီးဆုံးရှုံးခဲ့ကြသူတွေရှိသလိုပဲဘန်ကပါဆိုပြီးဆက်သွယ်လာသူကိုအပြန်လှန်မေးခွန်းတွေထုတ်ရင်းနဲ့မတင်ကားဖြစ်လာလို့သူတို့တောင်းတဲ့အချက်အလက်တွေမပေးလိုက်မိတဲ့အတွက်အလိန်ခံရမဲ့ဘေးကလွတ်သွားသူတွေလည်းရှိပါတယ်အဲ့ဒီလိုအလိန်အညာဘေးကင်းလွတ်ခဲ့သူတွေကတယောက်ကတော့ကိုကြီးဆိုတဲ့အမျိုးသားပါသူဘသူဘဝဆိုတာမသိစေချင်တဲ့အတွက်နာမည်လွှဲပေးဖို့သူကမြေတားရခံခဲ့ပါတယ်။အလိန်ခံရပုံနဲ့ပတ်သက်လို့ကိုကြီးကဒီလိုပြောပြပါတယ်။ကျွန်တော်ငွေအလိန်ခံတဲ့ဇလန်းတွေကြားနေရတော့ BBC ကအဲ့ဒီ post လေးတင်လာတဲ့ခါကျတော့ကျွန်တော်ကြုံထားတာလေးရေးပေးလိုက်တာ။ပထမဆုံးအဲ့ဒီ September လမှာကျွန်တော်ကို TBZ ပေးလို့ကိုပါတဲ့ Viber နေပြီးတော့ကျွန်တော်ဆက်တွယ်ပါတယ်။ကျွန်တော်ရဲ့နာမည်ကိုလည်းသူတို့ကပြောပါတယ်။ဒီကျွန်တော် account ကိုယ်တိုင်တုံးနေတာလားဆိုတာမျိုးကိုကျွန်တော်ရမှတ်ပုံနဲ့တောင်းပြီးတော့အတီးပြုတ်ခိုင်းပါတယ်ကျွန်တော်ကဒီမှတ်ပုံနဲ့နံပါတ်ပေးမယ်မပေးဘူးစဉ်းစားနေတဲ့အချိန်မှာဒီ KBZ ပေးတက်နေပြီးတော့နောက်ဆုံးငွေလွှဲခဲ့တဲ့ဒီ screenshot လေးကိုသူတို့ကပို့လာတယ်ကျွန်တော်ကိုယ်တိုင်လွှဲထားတာဟုတ်ပါသလားဆိုပြီးတော့မေးတယ်ကျွန်တော်ကလည်းဟုတ်ပါတယ်ပေါ့အဲ့တော့ဒီ account ကဟိုခဏသူတို့ယာယီပိတ်ရမလို့မျိုးဖြစ်တယ်ဒါပေမဲ့ကျွန်တော်ရဲ့ account ထဲမှာငွေလက်ကျန်ရှိနေတဲ့အတွက်အပိတ်မခံရအောင်ကျွန်တော်ကအတီးပြုတ်ပေးဖို့လိုတယ်ဆိုပြီးတော့ဆက်တွယ်လာတာပေါ့ကျွန်တော်ကသူတို့စီကိုအဲ့ Viber နေပဲဖုန်းပြန်ခေါ်ဖို့ကြိုးစားတယ်ဒါပေမဲ့သူတို့ကမကင်ဘူးပေါ့ message ပဲပို့နေတာပေါ့သူကပို့နေတာလဲဆိုပြီးကျွန်တော်မေးတဲ့ခါကျတော့ဒီ KBZ Pay System ပါလို့ကျွန်တော်ပြောတယ်
အဲ့ဒီအချိန်မှာလေလေငွေလှူတယ်ဒီဘာတွေနဲ့ပတ်သက်ပြီးတော့အကောင့်တွေလိုက်ပိတ်နေတဲ့ဟာမျိုးတွေလည်းဟိုကြားနေရတယ်လေအဲ့ဒီလိုမျိုးများလားဆိုပြီးကိုယ့်ရဲ့အကောင့်ထဲမှာလည်းလက်ကျန်ငွေရှိတော့နည်းနည်းတော့စိတ်ပူသွားတယ်ဘာမှမဟုတ်ပဲနဲ့ဟိုအကောင့်အပိတ်ခံတာမျိုးဆိုရင်အဆင်မပြေဘူးဆိုတဲ့အခါကျတော့ကျွန်တော်ကသူတို့မေးတာပေါ့ကျွန်တော်ကတီဗီဆက်ပေးရနေပြီးတော့အမြဲတမ်း OTP ပို့ပို့နေတဲ့ဖုန်းမက်ဆေ့ချ်ရနေပြီးတော့ရှော့မက်ဆေ့ချ်ပို့ထားပါတယ်တဲ့အဲ့ဒီနံပါတ်လေးကိုပြောပေးပါဆိုတော့အဲ့ဒီလိုပြောလိုက်တဲ့အချိန်မှာပဲခုကျွန်တော်ဖုန်းမက်ဆေ့ချ်ကိုပေါ့ KBZ ပေးရအမြင်နဲ့ OTP ပို့နေတဲ့နေရာနေပြီးတော့ခဏ6လုံးပို့လာတာရှိတယ်ဆိုတော့ကျွန်တော်ကဒါ KBZ ပေးရဆက်သွယ်တာမှန်တယ်လို့တော့ကျွန်တော်ကထင်မိတယ်မှတ်ပုံနဲ့နံပါတ်ပေးလိုက်တာပေါ့အဲပေးလိုက်တဲ့အချိန်မှာကျွန်တော်ဒီငွေလွှဲတဲ့အချိန်မှာနောက်ဆုံး3နဲ့အဲ့ပင်နံပါတ်6လုံးဆိုတာကိုထပ်ပေးဖို့ပြောလာတယ်ဟာဒါတော့ပေးလို့မဖြစ်ဘူးမယုံတဲ့အချိန်မှာကျွန်တော်ကနောက်ဆုံးသူတို့စကားအနေနဲ့တော့ရိုင်းတာပေါ့ကျွန်တော်စပြီးဆဲပလိုက်တာပေါ့သူတို့အဲ့နောက်ပိုင်းဘာမှမလာတော့ပဲနဲ့9မိနစ်လောက်ကြာတဲ့ခါကျတော့အဲ့ KBZ ပေးဆိုရဲ့ logo ပြန်ဖြတ်သွားတာပေါ့နော်အဲ့နံပါတ်ကိုကျွန်တော်ကထပ်ပြီးစိတ်ထဲကလေမကြည်နဲ့တာနဲ့ထပ်ပြီးဖုန်းဆက်တဲ့ခါကျတော့မကင်တော့ဘူးပေါ့နော်သူတို့၃ယောက်ရဲ့အတွေ့အကြုံတွေကိုကြည့်ရင်လူအတော်များများအလိန်ခံကြရတဲ့ပုံစံတွေနဲ့အတူတူပဲလို့ပြောနိုင်ပါတယ်အလိန်မခံရအောင်သတိထားရမယ့်အချက်တွေနဲ့ပတ်သက်လို့ BBC ကဘဏ်လုပ်ငန်းကျွမ်းကျင်သူတွေနဲ့ဗဟိုဘဏ်ရဲ့အကြံပြုချက်တွေကိုမေးထားပါတယ်အဓိကအရေးအကြီးဆုံးကကိုတဦးရီးသာတည်တဲ့ရှို့ဝက်တစ်ခါသုံး OTP နံပါတ်ပင်နံပါတ်တွေကိုဘသူတောင်းတောင်းမပေးဖို့ပဲဖြစ်တယ်လို့ပြောပါတယ်ပုဂ္ဂလိကဘဏ်တွေဘက်ကသူတို့ဘဏ်သုံးဆွဲသူတွေကိုဘယ်တော့မှတစ်ခါသုံးရှို့ဝက်ပင်နံပါတ် OTP မတောင်းဘူးလို့ကမ္ဘောဇာဘဏ်အပါအဝင်ဘဏ်တွေက Facebook နဲ့ website တွေမှာအတိအလင်းကြေညာထားတာတွေ့ရပါတယ်နောက်တစ်ချက်ကဘဏ်စည်ရင်းပိတ်ပစ်မယ်ဆိုပြီးဖုန်းဆက်ချိန်ချောက်တာမျိုးပါဘဟုဘဏ်ကတော့ဒီလိုမျိုးဘဏ်စည်ရင်းပိတ်ပစ်မယ်ဆိုတာမျိုးကိုတဦးတယောက်ချင်းစီဘယ်တော့မှဆက်သွယ်မပြောဘူးလို့ပြောပါတယ်ဘဏ်တစ်ခုခုရဲ့နာမည်နဲ့ဆက်သွယ်လာတာရှိရင်လေအဲ့ဒီသက်ဆိုင်ရာဘဏ်ကိုဆက်သွယ်မေးမြန်းအတည်ပြုပါလို့အကြံပြုပါတယ်နောက်အရေးကြီးတဲ့တစ်ချက်ကတော့ကိုနဲ့မမြင်ဘူးမတွေ့ဘူးတဲ့သူတွေကဖုန်းတို့ Viber တို့ Facebook တို့ကနေဆက်သွယ်လာတဲ့အခါအယုံမလွယ်ကြဘူးအကြံပြုကြပါတယ်ဒီလိုဆောင်ရန်ရှောင်ရန်လိုက်နာစရာတွေသတိထားစရာအချက်တွေကို BBC မြန်မာပိုင်းရဲ့ website www.bbcburmese.com မှာဆောင်းပါးနဲ့တကွဖော်ပြထားတာမို့တွားရောက်ဖတ်ရှုနိုင်ကြပါတယ်ရှင်